မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာ Play Store အသုံးပြုလို့မရတဲ့တငယ်ချင်းတွေအတွက် Play Store လိုပဲကောင်းတဲ့ဒီ site ကလေးတစ်ခုကို application လေးတစ်ခုကိုမိတ်ဆွေတို့ကိုကျွန်တော်မျှဝေတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီ application လေးဟာကျွန်တော်တို့ Play Store မှာလိုပဲ application စုံလင်းတခါမှာ Play Store မှာမရတဲ့ဥပမာ Play Store ရဲ့ policy တစ်ခုခုနဲ့ဖြုတ်ချခံလိုက်ရတဲ့ applicationဒီပြုတဲ့ browser တစ်ခုခုနဲ့ဝင်ရပါလာမှာဖြစ်ပါတယ်မိတ်ဆွေတို့မှာအကယ်၍များမိတ်ဆွေတို့ကအခြား browser သုံးမယ်ဆိုရင်တော့ဒီနေရာမှာ wwwဒီနေရာမှာကျွန်တော်တို့သွားခြင်းနဲ့APK ပူဝါဆိုပြီးတော့ရိုက်ပြီးတော့ရှားလိုက်ပါခင်ဗျာဒီမှာ APK ဒီမှာ APK ပူဝါ